အားလုံးလည်းမြန်မာနိုင်ငံကမှကျေးဇူးတော်ကြောင့်ကျမတို့ရှင်လန်းဆန္ဒမျိုးထားခွင့်ရခဲ့ပြီးဒါရင်လည်းမကပြေးပါဘူးကျမတို့နည်းနည်းဇာမလွန်မှာလည်းဘုရားရဲ့ကောင်းမြတ်ခြင်းတွေကိုကျမတို့နီးစပ်သိရှိပြီးအခုချိန်မှာလည်းပြန်လည်ပြီးတော့ဘုရားရဲ့ကောင်းမြတ်ခြင်းအကြောင်းကိုပြန်လည်ပြီးတော့ခွန်အားပေးခွင့်ရတော့ကြောင့်ဘုရားရဲ့ကျေးဇူးတော်ပေါင်းကိုချီးမွမ်းပါတယ်ဒီနေ့မှခုနကျမအသစ်ဆိုတဲ့အခြေအနေကိုနော်ဒီကြောင်ရည်နဲ့ပတ်သက်ပြီးတော့ကျွန်မလည်းဒီချင်းလေးနဲ့ပတ်သက်ပြီးတော့နော်ပြန်လာပြီးတော့ခံစားရတဲ့အကြောင်းအရာလေးနဲ့ပတ်သက်ပြီးတော့ပြန်လာပြီးတော့ဝင်ကခွန်အားပေးချင်တာဖြစ်ပါတယ်။ဒါကြောင့်မို့တချင်းလေးကိုကျွန်မကိုလိုရှိနေတယ်လို့ပြောချင်ပါတယ်။ကိုလိုရှိနေတယ်။ကျွန်တော်ရောက်စီနေတဲ့အတူကိုလိုကျွန်မတို့နဲ့ရှိနေရဆိုတဲ့အကြောင်းအရာလေးကိုဒီမှာရှိတဲ့ဒီမှာလေးစီအရောက်စတန်ကိုခွန်အားပေးချင်ပါတယ်။ရှေးစာစံစာတော်မြတ်ကိုဖတ်ကြားချင်ပါတယ်။ရှင်မတဲခရွေခန်းကျင်း28အငယ်20ရှင်မတဲခရွေခန်းကျင်း28အငယ်20ငါဒီလေကကဘာကုန်ပြီးကြအောင်တေလုံးနဲ့အပြည့်အစင်အပြည့်ရှိပြီဟုတပြည့်တော်တို့အားမိတ်ကြောင်း၏ဒုတိယတစ်ခိုက်ဖတ်ချင်ပါတယ်ဆက်ပြီးဖတ်ချင်ပါတယ်ငါဒီလေရှင်ရကုဩဝါဒစာအခန်းကြီး9အငယ်17ရှင်ရကုဩဝါဒစာအခန်းကြီး9အငယ်17သိခံနိုင်သောသူတို့သည်မင်္ဂလာရှိသောသူဖြစ်၍ငါတို့သည်ခေါ်ကြ၏ယောဘသည်သိခံကြောင်းကိုသင်တို့ကြားရ၏ဒါကထပ်ကြတဲ့နှုတ်ကွက်တော်မြတ်ပေါ်မှာရရှိတာရေးတောင်းပြပေးပါစေဒီနေ့မှာကျွန်မဒီကောင်းစဉ်လေးကိုကျွန်မစဉ်းစားပြည့်တဲ့အခါမှာဒီတချင်းလေးကလည်းရှိနေတယ်ဆိုတော့ကျွန်မနေနဲ့ဒီရလေးကိုပြန်လဲစဉ်းစားကြည့်တဲ့အခါမှာဒီတချင်းလေးကိုဘယ်သူကရေးဆက်ထားလဲဆိုတော့မှအဲကျွန်မရှာကြည့်တဲ့အခါမှာဒီတချင်းလေးကိုဒီ Joyce သိစရာ Joyce ဆိုတဲ့ဒီပြောက်ကရေးဆက်ထားပြီးတော့အစိုးရရေဘကဝင်းကပြီးဆိုထားတယ်ဆိုတော့ပြောရတယ်ဒီတချင်းလေးကိုကျွန်မတို့ခံစားပြီးတော့အဲဒီအရာလေးကိုကျွန်မတို့ခံစားသိရှိတဲ့အခါတချင်းရဲ့တပုတ်ချင်းတချောင်းချင်းစီတိုင်းဟာအရန်ကိုကြံမှုရှိတယ်ဆိုတော့ကျွန်တော်တို့ပြောတယ်။ဒါပေမဲ့ဆိုတော့ကျွန်တော်ဒီတချင်းကိုများသောအားဖြင့်ဒီဆိုတဲ့အခါမှာဒီအချိန်မှာဆိုလို့ရှိတယ်ဆိုတော့တော့အခက်အခဲပြဿနာတွေကြုံတွေ့ရဆိုင်ရတဲ့အချိန်ပြီးတဲ့အခါမှာအထူးကြံခြင်းဝိရဏခံစားရတဲ့အချိန်ဝမ်းနဲ့ကြည်ကွဲရတဲ့အချိန်ဆိုတဲ့အခါမှာအရန်ကိုအဲဒီတချင်းလေးကကျွန်တော်နားဆင်ဖို့အရန်ကိုကောင်းတဲ့တချင်းလေးဖြစ်နေကျွန်တော်တို့အဲကြုံတွေ့အဲခံစားရမှာဖြစ်ပါတယ်။ဒါမို့ကိုရောရှိနေရလို့ပြောတဲ့အခါမှာကိုရောကကျွန်တော်တို့နဲ့အတူအမြဲရှိနေဒါပေမဲ့ကျမတို့ကဒါလေကိုရောကိုတစ်ခါနေကြလို့ရှိရင်ကိုရောဘယ်နာရောက်နေပြီလဲကိုရောကျွန်ုပ်နဲ့အတူရှိရောရှိရလားဆိုပြီးတော့ခါနေကြလို့ရှိရင်ကျမတို့တွေကတန်တရားစိတ်ကြီးနဲ့ဘုရားကိုမျိုးကိုထုတ်တဲ့အခါလေးရှိနေတတ်ပါလေဒါပေမဲ့ကျမတို့ကိုကိုယ်လက်ဘုရားကကျမတို့နဲ့အတူရှိတဲ့ဘုရားဖြစ်ပါလေဒါမို့အဲကိုရောရှိနေရလို့ပြောတဲ့အခါမှာပရောအုံးဆုံးကျမစိုက်တဲ့အကြောင်းတွေကစုံစမ်းခြင်းကိုရင်ဆိုင်ရတဲ့အခါစုံစမ်းခြင်းကိုညှိဆိုင်ရတဲ့အခါမျိုးပမာတစ်ချက်ကိုစုံစမ်းခြင်းညှိဆိုင်ရတော့အခါဆိုပြီးပြောတယ်။စုံစမ်းခြင်းကိုညှိဆိုင်ရတော့အခါစုံစမ်းခြင်းကိုညှိဆိုင်ရတဲ့အခါမှာရှင်ရကုတ်ကြီးကတော့သိခံနိုင်တော့သူတို့ဒီမင်္ဂလာရှိဖို့ပေါ်ပြထားတာ။ဒါမျိုးကျွန်တော်တို့ဘဝတက်ကြမှာစုံစမ်းခြင်းအကယ်၍ကျွန်တော်တို့ဘဝထဲမှာကြုံတွေ့ရဆိုင်ရပြီဆိုစိတ်မပြတ်ပါနဲ့အာမေန်။ကျွန်တော်တို့သိခံခြင်းအဖြစ်ကျွန်တော်တို့ဆက်လက်ပြီးတော့ရှောက်လွှမ်းမှုရန်အတွက်ကျွန်တော်တို့အောင်မြင်မှုပန်းနိုင်ကိုရှောင်လန်းဖို့လည်းကျွန်တော်တို့ရင်ဆိုင်ဖို့ရတဲ့အမှုတန်မှာအရာကိုရေးချပါတယ်။ဒါမို့ယောဘရဲ့အသက်တာသူကြုံတွေ့ရင်ဆိုင်ရတဲ့အခါခါခါတိုင်းမှာဒီကိုယ်တိုင်သိခဲ့ခြင်းအဖြစ်ကြုံလာတဲ့အခါမှာကျွန်တော်တို့ဇင်စာဘက်မှာဖော်ပြတဲ့အတိုင်းပဲသူကိုယ်တိုင်သူကဒီစုံစမ်းခြင်းကိုနှစ်ကြိမ်တန်တိုင်သူခံစားကြုံတွေ့ရတယ်ဆိုပြီးတော့ဇင်စာဘက်မှာဖော်ပြပြမတဲ့ကျင်ကကျမတို့သူခံစားရတဲ့ပုံစံသူ့မှာပိုင်ဆိုင်နဲ့ရှိသမျှအရာတွေကိုဖြစ်စစ်စစ်လေးခံစားရပြမတို့ပြမဆုံးသူ့မှာပိုင်ဆိုင်နဲ့အရာတွေဖြစ်စစ်စစ်လို့ကြည့်သူစုံစမ်းချက်အနေနဲ့ခံရတယ်ဒုတိယတစ်ကျင်ကဆိုတော့မိမိကိုယ်ရအနာရောဂါဆွဲခြင်းဆိုတဲ့အရာကိုသူခံစားရတော့ကျမတို့တွေ့ရှာရောဂါဝိတုကိုကျမတို့ကြည့်တဲ့အခါမှာအဲကျမတို့ကြည့်တဲ့အချိန်မှာရောဂါကြီးရဲ့အသက်တာနော်သူကသူရဲ့တာသမီအမြဲတမ်းချစ်တယ်ဒီရက်အတီရက်ကြောင့်သူကနေ့စဉ်တိုင်းသူ့ရဲ့တာသမီတွေကိုသူအတီဖခင်ကိုချစ်စွတ်ချီးမွမ်းခြင်းရှိဆိုတဲ့အရာအမြဲလုပ်ကိုနေစားတယ်။ဒီနေ့အဖြစ်သူကဖခင်ကိုယုံကြည်ကိုးကွယ်နေသူဖြစ်တယ်။ဖခင်ကိုသူကအင်မတန်မှချစ်နှံနေတဲ့သူဖြစ်တယ်ဆိုပြီးတော့ကျွန်တော်တို့မြင်ကြရမှာ။ဒါပေမဲ့လည်းဘာကြောင့်များတဲ့အပေါ်မှာဒီစုံစမ်းခြင်းတွေစုံတွေးနေဆိုင်ရမှာလဲ။အဲကျွန်တော်ပြန်လဲစဉ်းစားဖို့ရတဲ့ဖြစ်ပါတယ်။
那送咱金水了个，什么肉培养过，现在老金买养鸡鸡蛋，不看人家不容易的。要把自己过来，要把自己得着过来，比如过来看，有几千阿姐的批评的，就把第三年级过第三年级了。托你的高妹起码路过回来的看阿来，第三年级过，总归一三年嘛，做了阿妹的父母，总归要来过起码路第十一年了。那么要把也得着，不毛说这些白山妹，这是开阿来，不毛说这些白山的哎呀，那暖的、黏的。就说说看见了说哪里个那奶奶嘛创业的大屁股的嘛第一家里头啊差不多就这个再难受了看大家的手里边差不多的。那就哭你刚才你家那边都也多为都也是一样让老卷过不去手里边那就哭你们他们没有准备的都怎么样都家那样的这人就哭亲自这样的不过这不是的。还没没你的哭你的哭看啥那时候都第一次拉上到大理的米粒过来，收麦芽的去，就李大皮的电脑上我们看咱那个，李队长都来，然后就送咱去你家了，弄两个皮芽果，直接就多少张来了，这样的，还是我吃完肉不好得着，送咱去那准备阴山芽来看嘛，谁们别把你安排。别人看起毛来个虚的，都也吃着你妈打起毛路，叫我不管不养着，你干嘛养着你出来的？那么别妈对着自然里面，假如生产结果你啥样来看嘛，他爷爷吃着你妈，终于吃不过这。对呀，看看别的哪面不，你啥样来看嘛？看看别的哪里不，你啥样来看嘛？不那个了，生产性的你啥地方？不就也得啥个了？对，看看别的哪里，都也不管嘛，就这一啥。那都苦啊！你，对呀，就这样生产进去的，果然那有个水气口就开那样了。就老牛一吃嘛，你妈说，看对面那家的皮鞭里的吃出来了，皮鞭都挺高，你别放心，别看嘛，市场皮鞭农收的多，起码说对面那家的，起码说空啊皮那个果然开啥样来看嘛，所以呢，起码这种礼物是那边木里面准备的。就把如姑阿姑个姑爷媳妇，就比这些嘛大点就一下姑，比三中两年嘛就嘛的。还有看看别的男的表来看嘛，有没几个得奖？就把如几个看嘛，都看看这些那有个去看啥的呀？都也吃了啥都是你样的，都过几百次看样的。今天没看的，都也等眼睛里个嘞，没有都是看人的，都过出面的呀。就把如。本文字嘛，这个有压力，终于出来了没？他说，你老压力变嘛，没有，这种压力终于出来了没？看看西瓜来说嘛，家里人都没照顾了，这路老路走路七杂八碎的，脑瘫了，在家里人呢，出门来看嘛，怎么路老家子嘛，就说说一点羡慕眼的了，看看你的身体的，重要吧里面，那边买来，要把也一点茶，自家就压力过，现在你想看的是。对呀，对。那么，你比较也讲的是那个空阿皮出来的。那个阿皮的时候，他收了这批的奥布拉维布斯的，收了这批的。这个新耶多阿帕干的这个，你是准备开不了嘛？你现在在马背都也怕给你需要的呢？这个是。两个年月内吧，那这边面木新鲜的坚果，人家嘛多，人家就不一样的。那你们看的都要不我搞不拉倒，看看这真的是个过年是冬的，那一月嘛嘞，都个那人家平时就那个，都看啥样的，属于个不变态的。都十零年一月嘛，都跟我也是个，当地也我也是看的嘛，都打开的，但是人家也是看不起我的，主要吧的。那么，都是老牛随便吃的，还看牛的呢。总对下来看嘛，都发了了，都别吃的，不过就抓不着嘛。今年十来等于开的，今年嘛，都过过年马上来都包拉不着嘛，就十过年也嘛咯，都的 radio station 都嘛都，的老的苦也吃开不着，都吃完的啥都不着嘛，都都过吃啥开的，都做了那十过等，白菜开的吃不着。奥克拉维菲也是他的空虚吧的，他刚把来说了，第一天呀，伢哥，第一天去，去谁不？第一天呀，伢哥，第一天去谁不？那你阿平呢？你老家买去的，等伢的，开开的是吧？怎么如今年呢？
ကျေးဝါစီရဲ့အချက်ဖြစ်တယ်ကျွန်တော်တို့ပို့ပြီးတော့ရင့်ဆက်လာစီရဲ့အချက်ဖြစ်တယ်ဆိုပြီးတော့ဖော်ပြထားပါတယ်။ဒါပေမဲ့ကြားလို့ရှိရင်ကျွန်တော်တို့ခက်ခဲတဲ့ကြမ်းတမ်းတဲ့အတ္တဓာတ်နဲ့ရင်းဆိုင်တဲ့ဒီလိုမျိုးအသက်ရှင်တဲ့သူတွေကပို့ပြီးတော့ရင့်ဆက်တယ်ပို့ပြီးတော့သူတွေရဲ့ဘဝကပညာနဲ့ပြည့်စုံတယ်လို့ကျွန်တော်တို့ကျုံ့ပြီးအမိဆိုင်တော့ထိုသူများကိုကျွန်တော်
ူဝေးခွာခဲ့ရတယ်ပြည့်ခါမငငယ်ရရနဲ့သူဒီမတရားချက်ချင်းခင်ရသူတန်းရတယ်အများကြီးနဲ့သူရင်ဆိုင်ရပြန်တယ်ဒီအရာတွေကသူ့အတွက်နောက်တစ်ချိန်မှာဒီအရာတွေကသူ့အတွက်ပြင်ညာဖြစ်စေဖို့သူတို့ဘာကိုပြင်နေပြီးတော့သူရှယ်ယာလုပ်စင်ပြီးတော့တခုဖြစ်စေခဲ့တယ်ဆိုတော့သူကမှအဲသူဒီအရာနဲ့ပြန်ပြီးတော့မက်ဆော့ကိုရရရကြီးသူလူကမှသူရဲ့ဆက်လက်ပြီးအသက်ရှင်ရောက်ပါမှာဒီစိုက်ခဲ့တယ်ဆိုတာကိုသိရပါတယ်။အဲဖက်ခဲတဲ့ရင်းဆိုင်ကြုံပြရတဲ့အခါမှာလေကျွန်တော်ရဲ့ဘဝမှာအားငယ်ခြင်းစိတ်ပျက်ခြင်းတွေထိုးရတဲ့မှာပညာတင်ဖို့ကြွအခြေရတဲ့မှာမှကျွန်တော်တို့သင်ငန်းစာရရဖို့လုပ်ဖြစ်တယ်။ဒါမှဒါလို့ကျွန်တော်86လမ်းမဲ့ခက်ခဲပြဿနာတွေကိုကျွန်တော်တို့ကြိုးစားရင်းဆိုင်နိုင်မှာဖြစ်ပါတယ်။အဲနောက်ဆုံးတစ်ချက်ကတော့အရာရာကိုပိုင်တဲ့ကိုရောရှိပါလေ။ရာရာကိုပိုင်တဲ့ကိုရောရှိပါလေ။တစ်ချင်းလေးရတယ်ဒီလိုပဲပေါ့ဗျာ။ရာရာကိုပိုင်တဲ့ကိုရောရှိပါလေ။ဒါအေးဖက်အခန်းကြီးနှစ်အငယ်ရှိမှာယုံကြည်ခြင်းအပြင်ချင်းစိုးတော်ကြောင့်ကဲတင်ခြင်းတို့ကြောက်ကြနေခင်ဆိုင်ရတယ်။ယုံကြည်ခြင်းအပြင်ကျွန်တော်တို့ချင်းစိုးတော်ကြောင့်ကဲတင်ခြင်းတို့လာကြမယ်ဆိုရှင်။ဒါမို့ကျွန်တော်တို့ကိုကိုယ်တဲ့ဖရာကစစ်ကြဝလာမိုးမျိုးကိုဖယ်ဆင်းပိုင်တဲ့သူဖြစ်တယ်။ဒီအရာကိုကိုကိုယ်ကျွန်တော်တို့ကကိုကိုယ်နေနေတာဖရာတရှင်နဲ့ဖရာကိုကူးကွယ်နေပြီးတာဖရာဖြစ်တဲ့အတွက်အရာရာကိုပိုင်ထားတဲ့ဖရာရှိနေပြီးတာဖြစ်နေတယ်ခါလေကြလို့ရှိရင်ကျွန်တော်ရဲ့အတ္တမှာငါဘက်မှာဒီမှမရှိတော့ပါလားငါတယောက်သေးပါလားဆိုတော့ဒီစိတ်ချက်လေးကိုကျွန်တော်တို့ဆက်လက်ပြီးတော့ဒီအရာတွေဖြောက်ပြက်ပြီးတော့မှဖရာကငါတို့နဲ့အမြဲရှိတယ်အရာအလုံးကိုငါတို့ကြုံလာနေတယ်ဆိုတဲ့စိတ်နဲ့ငါတို့လျှောက်လန်းနေရချက်ပါလေ။ဒါမို့ယောဘရဲ့အတ္တကိုပြင်ဆင်ကြည့်တဲ့အခါမှာသူစုံစမ်းခြင်းနဲ့စိတ်နဲ့ခံစားရတယ်။သူရဲ့စိတ်လှဆောက်သောသာသမီတွေဆိုးရွားနေခင်မှာဒါပေမဲ့လေဖယားကသူ့ကိုထိခိုက်မထားပါဘူး။သူရဲ့ယုံကြည်ခြင်းအပြည့်ဆက်လက်ပြီးရှောက်နေတဲ့အခါမှာသူကဆိုရင်မဆတော့ကောင်းခြင်းနဲ့ဆက်လက်ပြီးဖယားကပက်စီကောင်းပြီးပြီးခဲ့တယ်ဆိုတာကိုပြောပါလေ။ဒါမို့ချစ်တော်မိတ်ဆွေရောက်စကြ။စောရဲ့ဘဝမှာခက်ခဲတွေကြုံရပါလိမ့်မယ်။စုံစမ်းခြင်းနဲ့ကျွန်တော်တို့ရင်ဆိုင်ရပါမယ်။ဒါပေမဲ့ကျွန်တော်တို့ဘဝမှာစိတ်မဖြစ်ပါနဲ့။အားငယ်ပါနဲ့ကိုရောကကျွန်တော်နဲ့အတူရှိပါကြအရာခက်တဲ့ကိုပိုင်သားတဲ့ကိုရောကျွန်တော်နဲ့အတူရှိခြင်းအပြင်ကျွန်တော်တို့အနည်းငယ်စနေမှာကြရဲ့ကောင်းတဲ့ခြင်းများကိုမျိုးဆက်သရှိပြီးတော့စုံစမ်းခြင်းများကိုကျော်လာနိုင်တော့အရာစီတာပြပါစေလို့အမြဲတမ်းအားပေးစီပါတယ်ဇာနာတို့ရရှိတိုင်းဖြည့်ရှိတာကိုပေးစီပါစေ